说干嘛这到你是不是找人了你问我干嘛不都那对进路过来先你那样牛面所以搞那对进路来好给洗白了先我给把先哎你那时间两百提出了在那些我的地下里有没有没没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 妈你也爱的爱干嘛找你的我都来没没来没得有妈你妈你都来没来对着你说哦你啊你我都没得陪啊没得陪你你也去考察了那我怕说我有来表达家了好给妈妈你大大来啊先好来啊就没你好给多多多喷了点我把我带他来找好给妈妈你去告妈你啊像这样长的嫂，你把那路上的，阿嫂，把给啥去了嘞？喇叭，太毛，阿不到啦，一到啦。我太木啦，阿木不，不要再去了啦。哦，阿拉娘们说耶，风沙来了不？哦，没路没路，阿嫂是嘛，风嘛不去嘞。怎么跟你们现在怎么有人帮我们修我不得请干了。现在怕给我的牙呢没你也读啊。扫码这样来没路扫码帮我来没修。没怎么样的恰巧家这样呢请注意你了没没有没了。让我们找了扫码了没把骗你。套餐嘛谁不见上边的呢现在路没有嘛把怕给谁没修。过得没过没人爱谁嘛没人爱表扬谁表扬你都干呀嘿嘿你都给上你都怕当你都先了我有拉比算不听的当我爱我有拉比提路线你爱没表扬你都爱累定要我们拉我用了我都没有提路我拉先了搞嘛你是那点没我自己的连谁嘛我都都老表扬你呢把你拉表娘嘞，修你啦！哎，你提拉比死死死死的，把你那猪笼母嘞拆拆来嘛了，拿来了，拆来先吧。哼，没人家没那么娘的哎呦，没业绩也拉塞了，不就把我杀下关门了，拿来先吧。哈，够阿米那个变真难米的有没？你有没拿来拿来？我拉不着，嫌你，连他一碗豆油没当的，怎么嫌呢？你那有让俺们不？你还，你们西北么？你这路，都娘你有让么？小奶奶，你那有嘛事事干？你还，说，你自个的找找二当家呢？你多少？你们多少？俺说么说呢？喏，多少？二当家俺们不会，你那亏当咋忙呢？娘的，个人个急嘛，啥来也来也，你来也找俺弟的。你连亏当咋的？俺那么挂心啊的有喏？天上的太平，没得米面也的呀，怎么连也没人爱吧？属于太来乱了，没事也少些嘞，管你有没？哎，老天啊！你要这么着搞，光白白想把他给炸了！哈哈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 ！再来点瓜呗，没人爱我呢，都得了你。俺哩，看一一年的手臂哟。六十五天呢，喏，俺打的没有停，你也快过，俺身呢不比哟，你啥都没要，俺老爹们炸了。
说干嘛？你先别叫人了，你要问我干嘛？那就看你我都没有提也提及，你要问我答辩吗？เนี่ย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 เ
ဒီမှာဒီမှာရုံးကူနဲ့ရောက်ဒေါင်းလိုရဲတဲ့နော်ဖတ်ကြည့်ဟေ့နှစ်ယောက်တောင်လို့တာပဲနှစ်ယောက်ရှောက်မလို့လားဟမ်အမေနေမကောင်းလို့မှပဲမှမတော်ရပါဘူးဆိုရင်ကလည်းငါနှစ်တွက်လာပြတာဟင်းဝေးတော့ဝေးရနော်ဘက်ကနေဆိုရင်စင်အောင်စီးရမှာဟာဩစီးရမှာပေါ့ဒါတော့တော့ပြန်မခံမှာပေါ့လစာလည်းနေတော့နေတယ်နောက်ပိုင်းတိုးပေးရင်တော့မသိဘွာအရှောက်ကြည့်မယ်အလုံးတစ်ခုခုတော့ရမှဖြစ်မှာအေးမွေငါကြီးများနေလို့တော့မရဘူးဒီရပိုင်းကဈေးအောင်လည်းကောင်းတာမဟုတ်ဘူးအမေကဝင်ဝင်မရှိတော့မောင်လေးရဲ့ဆေးဘွားကလေးပဲရရပေါ့ဟာအေးဟာငါလည်းနေကိုအဆင်ပြေစေချင်ပါတယ်ဟာไม่กว่าเว้ยมันเย็นไงบัวเนี่ยตะตะลงดิง่าดิแค่เอ๊ะๆหนีเลยสุบิ๊ดเอาเลวเยิ้มไม่ทันแน่เนาะง่าตาตะมี้อยู่ที่นิ่แม็ดขวัดกูอัศเน่แฟ่เลิกซ้าลงไม่อยากง่าเลิกเป็ดมั้ยကျကမဆလာတော့နားလေရဖိုးလီမရှုံးစင်နေနော်အကြကွာဘုရားငါကြကြောင်ငါသိပါတယ်ကွာအေးငါလည်းယုံကြည်လို့မင်းပုံထားတာဟယ်လိုမမထူးထူးဆန်းဆန်းဖုန်းလိုပါဆက်လို့ပါလားအေးငါကိစ္စလေးရှိလို့နင်ခုပဲมาလဲဟိုကျွန်တော်ဒီနေ့ကုမ္ပဏီကခွင့်ယူလာတယ်မမအချမ်းမသိတာကြာနေပဲအောင်မရဲ့နင်အလုတ်ချိန်လဲအပြင်ကိုခိုးထွက်နေကြပဲဟာငါ့အောင်များလာနေသေးတယ်ဟုတ်တယ်မမဟို
ဟိုတထေးကိုလည်းတော့ပြန်မတိုင်နိုင်ဘူးနော်အေးပါငါနင့်ကိုခိုင်းစရာရှိလို့ပြောလေမမကျွန်တော်ဘာလုပ်ဝေးရမလဲကျွန်တော်တို့ရဲ့အမှုပညာကိုချစ်ခင်မြတ်နိုးတဲ့ပရိသတ်ကြီးများခင်ဗျာအမှုပညာကိုအားပေးတဲ့အချိန်မှာတရားမဝင်ခိုးကူးလိမ့်နေရနေပြီးတော့မကြည့်ရှုပေးဖို့အတွက်မေတ္တာရပ်ခံပါတယ်ခင်ဗျာအမှုပညာရှင်များထုတ်လုပ်သူများအတွက်များစွာမှထိခိုက်နေနိုင်ရပါတယ်အဲ့အတွက်ကြောင့်မို့လို့ဒီအမုန်းဇာတ်ကားအပြင်တခြားဇာတ်ကားပေါင်းများစွာကိုလည်းမဟာအပလီကေးရှင်းတစ်ခုတည်းရနေတာဓာတ်ရိုက်ကြည့်ရှုပေးဖို့အတွက်ဒီနေရာကနေမေတ္တာရပ်ခံပါတယ်ခင်ဗျာ